နမောရဘူကြပါစားခင်ဗျာ။ဩဂတ်လ9ရက်နေ့လည်ခင်း၂နာရီခန့်နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ့်ကျွန်တော်ဝေယံပါ။ခေဦးနယ်တနင်္သာရီမှာစစ်ကောင်စီကအုပ်ချုပ်ရေးမှုစစ်တပ်တဲ့တွင်ပေးတဲ့ပြူစောတီအဖွဲ့ဝင်တွေအတက်ခံရမှု၁၆ဦးထိရှိခဲ့ပါပြီ။ဒေါ်လာရင်းရံပုံငွေတွေအွန်လန်ွင့်ချီညွေဦးတီရောင်းချသွားမယ်လို့ NUG ကထုတ်ပြန်ကြေညာလိုက်ပါတယ်။တန်မတ်ကြီးဦးကျော်မုံထွန်းကိုလုတ်ချံဖို့ပူပေါင်းကြံစီမှုနဲ့ မြန်မာနှုတ်ကိုအမေရိကန်ပြည်တွင်းစုံစမ်းထောက်လှမ်းရေးအဖွဲ့တစ်ခုဖြစ်တဲ့ FBI ကဖမ်းဆီးအမှုဖွင့်ထားတယ်လို့သိရပါတယ်။ဒီသတင်းနေနဲ့တူဒီကနေ့ညနေပိုင်း၂နာရီခန့်နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါပါ။ပထမဆုံးအနေနဲ့တင်ဆက်ပေးချင်တဲ့သတင်းတစ်ပုဒ်ကတော့စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးတွေအသက်ခံရမှုတွေခတ်ဆိတ်ဆိတ်ဖြစ်ပေါ်နေတာဖြစ်ပြီးခေဦးမြို့နယ်အတွင်းမှာအသက်ခံရသူအုပ်ချုပ်ရေးမှူးစစ်တပ်သတင်းပေးတဲ့ပြူစောတိအဖွဲ့ဝင်အကြီးအကဲ26ဦးရှိပြီဖြစ်တယ်လို့ ဒေသခံတွေရဲ့ရေတွက်အမတန်းတင်ထားတဲ့စည်ရင်းစရာတွေအများသိရပါတယ်။စကိုင်းတိုင်းနေသားကြီးအတွင်းရွှေဘိုခရိုင်းခင်ဦးရေဦးတစဲဒီဘယ်မျိုးတွေမှာရဲကြီးအုပ်ချုပ်ရေးမှုတွေအများပြားနှုတ်ထွက်နေတာလေတွေ့ရပါတယ်။ခင်ဦးမြို့နယ်မုံလာကြီးရွာမှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုတူဖြစ်တဲ့ကိုဇော်မင်းနိုင်အသက်၄၃နှစ်ဝင်းကြီးဟာဒီကနေ့ဩဂတ်စ်လ9ရက်မနေ့ပိုင်းတနာၤီအချိန်လောက်မှာနေအိမ်အတွင်းမှာတနတ်နယ်ပြည်သက်ခံရမှုထတ်မှန်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဖွဲလိုက်သူ့ကိုလာတက်သွားတယ်လို့ကျွန်တော်တို့ကြားတယ် တနက်တွေနဲ့ပါပြစ်သွားကြတာသူကဆန္နာပြခေါင်းဆောင်တွေနဲ့ဆန္နာပြပြည်သူတွေကိုတရင်ပေးတာတွေပြ ्यास ိုင်ဆလောင်းတွေကိုဖျောက်သိမ်းတာတွေဂျေးရွတ်တွင်စီဒီယန်တွေကိုကူညီတဲ့ကိစ္စတွေမှာလှူခံပြီးထောက်ပံ့တဲ့သူရောလှူတဲ့သူပါတိုင်မဲလို့ပြောတယ်လို့ဒေသခံကစစ်ကောင်စီအုပ်ချုပ်ရေးမှုရဲ့အကြောင်းကိုပြောပြပါတယ်ဒေသုံသူရုံလောင်းကိုမနေ့၃ရက်အချိန်လောက်မှာစစ်ကောင်စီတပ်သားတွေလာရောက်တဲဆောင်သွားပြီးတော့ နေ့လယ်ချိန်လောက်မှာအလောင်းပြန်ရမယ်လို့ပြောထားတဲ့အကြောင်းဒေသခံကရှင်းပြပါရတယ်။ဒီစုံသူစစ်ကောင်စီခန့်အုတ်ချုပ်ရမှုဖြစ်သူဟာယောဟန်အချားစစ်တပ်ထောက်ခံတဲ့ယော်လေးကိုဥဆောင်စီယုံပြီးတော့ပြည်သူ့ကော်ရိုက်တပ်သားတွေနဲ့ CDM ပြုတ်လို့သူတွေကိုဖက်စီယန်စောင့်ကြည့်တင်းပြင်းနေမှုတွေကိုစောင်ရွက်နေတယ်လို့ဒေသခံဒေသခံကတီးရှိရပါတယ်။မြင်းနှောင်းကနေကာဘိုးနယ်အထိကတ္တရာလန်း9မိုင်ရှိတယ်။ပုတ်ကလေးကလမ်းလဲဖြစ်တယ်လေ။မုံလှရွာကနေတည်တဲ့အုတ်ကြီးကနေဥဆောင်ပြီးလမ်းကြီးကောက်တဲ့ ကိတ်တွေကိုလည်းလမ်းထိတ်နှစ်ခုမှာဖြွင့်ပြီးဆိုင်ငယ်ကအစလမ်းကြီးကောက်တယ်ဗျလိုဒေသခံတွေကတင်းဆုံးသွားတဲ့အုတ်ချုပ်ရီးမှုရဲ့လုံးဆောင်ချက်တွေကိုဆက်လက်ပြောပြပါသေးနောက်ထပ်ဒီဆက်ပေးခြင်းတဲ့သတင်းတပုတ်ကတော့မြမနွေဦးတော်လှန်ရေးအတွက်ရန်မုံငွေရှာတဲ့အနေနဲ့အမျိုးသားညီညွတ်ရေးအစိုးရ ANDUG ကအောင်လန့်လွင့်ချီနှွေဦးထီကိုရောင်းချပေးသွားမယ်လို့ဩဂက်စလ6ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာခဲ့ပါတယ်အာနာဒိစိတ်ကောင်စီကရောင်းချနေတဲ့အောင်ပါလီထီကိုမထိုးပဲပြည်သူလူထုကတပိမ့်မောက်နေကြကြေး မျို <People> းသားညီညွတ်ရေးအစိုးရကရောင်းချမဲ့အွန်လန်လွင့်ချီနှွေဥတီကစားနိုင်ပြီဖြစ်ကြောင်းလည်းကြေညာချက်မှာကြီးသားထားတာဖြစ်ပါတယ်။အွန်လန်လွင့်ချီနှွေဥတီရန်ကုန်ဝယ်ကနေမြမမြေပေါ်ကနေစိရနာရှင်ပျောက်ွယ်သွားစေရေး Federal Democracies နှင့်အတွက်ကြံ့ကြံ့ခံတော်လန်နေတဲ့ CDAN ဝန်ထမ်းတွေကိုထိရောက်အောင်အကူအညီထောက်ပံ့ပေးသွားမယ်လို့ပြောဆိုထားပါတယ်။လောင်းကစားဥပဒေကိုပထမအကြိမ်ပြင်ဆင်တဲ့ဥပဒေတစ်ရပ်ကိုပြည်ထောင်စုလွှတ်တော်ကဩဂတ်စ်လ6ရက်နေ့မှာအတည်ပြုပြဋ္ဌာန်းလိုက်ပြီးတော့ထ í ဆိုတာကိုမျိုးသားညီညွတ်ရေးအစိုးရကထုတ်ဝေတဲ့ အွန်လန်နှိမ့်ချနှွေးဥထီကိုဆိုလိုတာဖြစ်တယ်လို့ဖော်ပြထားပါတယ်။နောက်ထပ်တိဆက်ပေးခြင်းတဲ့သတင်းပုဒ်ကတော့ကုလသမဂ္ဂဆိုင်ရာမြန်မာတံတမကြီးဥကြုံမိုးထုံကိုတိုက်ခိုက်ဖို့ပူပေါင်းကြံစီခဲ့မှုတို့အတွက်မြန်မာနိုင်ငံသားများရဲ့ဥကိုအမေရိကန်ဆိုရာရှေ့နေတွေကအမှုဖွင့်ဆွဲချက်တင်ထားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။စိရနာသိမ်းမှုကိုစန့်ကျင်သူဖြစ်တယ်လို့မြန်မာဒီမိုကရေစီလှုပ်ရှားမှုတို့အတွက်ဟောက်တိုင်းမှန်ရထောက်ခံပြောဆိုသူတူဖြစ်တဲ့တံတမကြီးဥကြုံမိုးထုံကိုထိခိုက်နာကျင်စေလိုခဲ့တဲ့ မအောင်မြင်ပြပြသွားခဲ့တဲ့ကျိ न न ုးပန်းမှုတရက်နဲ့ပသက်ပြီးအမေရိကန်စုံစမ်းစစ်ဆေးရေးအရာရှိတွေကဩဂတ်လ6ရက်နေ့မှာထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်အသက်28နှစ်ရှိတဲ့ဖြိုးဟင်းထွန်းနဲ့အသက်20နှစ်ဝေးရဲဟင်းဇော်တို့နှစ်ဦးကိုအမေရိကန်မြေပေါ်မှာနိုင်ငံသားတန်တမန်အရာရှိကြီးတအူးကိုပြင်းထန်စွာကိုထိလက်ရောက်ကျူးလွန်ဖို့နဲ့အကြမ်းဖက်တိုက်ခိုက်မှုတစ်ခုလုဆောင်ဖို့ပူးပေါင်းကြံစည်မှုစွဲချက်နဲ့စွဲဆိုထားတာဖြစ်ပြီးအဲ့ဒီစွဲချက်ပုံမှာကသူတို့နှစ်ဦးကိုအများဆုံးထောင်ဒဏ်၅နှစ်အထိ ချမှတ်နိုင်သောနယူးယောက်တောင်ပိုင်းခရိုင်အမေရိကန်ရှစ်နေဥဒရစ်ထရော့ကပြောကြားခဲ့ပါတယ်ဖြိုးဟင်းထွတ်နဲ့ရဟင်းဇော်တို့ဟာကုလဆိုင်ရာမြမတမ်းမှတ်ကြီးကိုအပြင်းထန်ထိခိုက်နာကျင်စေဖို့ဒါမှမဟုတ်လုံကြံတပ်ဖြတ်ဖို့ပူပေါင်းကြံစီခဲကြတယ်ဒါဟာအမေရိကန်မြေပေါ်မှာနိုင်ငံခြားတန်အရရှိကြီးတို့ကိုတိုက်ခိုက်မှုလှုံ့ဆော်မှုတစ်ခုလေဖြစ်ပါတယ်လို့သူကပြောဆိုခဲ့တာပါလို့ပဲပူပေါင်းကြံစီမှုနဲ့ပတ်သက်ပြီးဖြိုးဟင်းထွတ်က အမေရ anyway, ိကန်ပြည်တွင်းစုံစမ်းထောက်လှမ်းရေးအဖွဲ့တစ်ခုဖြစ်တဲ့ FBI စုံစမ်းရေးမှုတွေကိုထွက်ဆိုပြောကြားခဲ့ရမှာမြမအားနာသိစ်ကောင်စီထန်လက်နက်တွေရောင်းချထားခဲ့တဲ့ထိုင်းလက်နက်ပွဲစားတဦးကသူ့ကိုအွန်လိုင်းကနေဆက်သွယ်ခဲ့ကြောင်းအဲ့ဒီနောက်မှာတော့တမ်မတ်ဂျီဦးကျော်မွန်းထွန်းကိုထိခိုက်နာကျင်စေအောင်လုဖို့အတွက်တိုက်ခိုက်သူတွေကိုငားယံဖို့နဲ့ယာဒူကနေစဉ်စီရေးချင်းချောက်ဖိအားပေးစီဖို့အတွက်ငွေပေးမယ်လို့ကမ်းလှမ်းခဲ့ကြောင်းသူကပြောဆိုခဲ့ပါတယ်တကယ်လို့ဦးကျော်မွန်းထွန်းက သူရဲ့ယာရုကဏီထွက်ပြေးဖို့ညှဉ်စံလို့ရှိရင်တိုက်ခိုက်သူတွေကသူ့ကိုအသက်သေးသေးတဲ့အထိလုဆောင်ဖို့အတွက်လက်နက်ပွဲစားကပြောဆိုထားခဲ့ကြအောင်ထွက်ဆိုချက်မှာထပ်မံပြောဆိုခဲ့ပါသေးတယ်။အဲဒီနောက်မှာတော့ဖြိုးရင်ထွတ်နဲ့ထိုင်းလက်နက်ပွဲစားတို့ဟာတန်မက်ကြီးရဲ့ကားမတော်တဆမှုဖြစ်စီဖို့လုဆောင်မဲ့အစီအစဉ်တစ်ခုကိုလည်းသဘောတူညီခဲ့ကြကြောင်းသိရပါရတယ်။ဇူလိုင်လကုန်ပိုင်းမှာရဲဟင်းစော့ဆိုသူကဖြိုးရင်ထွတ်ထံကိုဆက်သွယ်လာခဲ့ပြီးစုစုပေါင်းကန်ဒေါ်လာ၄000ကိုနှစ်ကျိန်ခွဲလွှဲပေးခဲ့ကြောင်းထွက်ဆိုချက်များအရသိရပါရတယ်။ တက္ကမူအောင်မြင်လို့ရှိရင်နောက်ထပ်ကန်ဒေါ်လာတစ်ထောင်ထက်ရမယ်လို့နားလည်ခဲ့ကြသောဖြိုးအင်းထွတ်က FVIN ထိုင်ကိုထွက်ဆိုပါရဲ။တံမက်ကြီးကိုလ ෝජ ံမှုဒါမှမဟုတ်ထိခိုက်နာရီရဖြစ်စေဖို့လူသက်သမားတအူးကိုငှားရမ်းတဲ့အစီအစဉ်တစ်ခုကိုဖြိုးအင်းထွတ်ကပြောခဲ့ကြောင်းကုလဆိုင်ရာမြမတန်အဖွဲ့အတွက်စေတနာဝန်ထမ်းလုံဂျိုရေးအဆောင်တာဝန်ယူပေးနေသူတို့က FVIN ကိုပြောကြားခဲ့ကြောင်းသိရပါရဲ။ထွက်ဆိုချက်တွေအရာရဟင်းဇော်ကလည်းဖြိုးအင်းထွတ်ထံကငွေလွှဲပေးခဲ့ကြောင်းဝန်ခံခဲ့သလိုသူဟာထိုင်းလက်နက်ပွဲစားကိုယ်စား အချာသူတွေကိုလဲပုံမှန်ငွေပိုထားခဲ့ဘူးကြောင်းထွက်ဆိုခဲ့ပ <laughs> ါတယ်အမေရိကန်ဥပဒေဆူမိုရေးတာဝန်ရှိသူတွေအနေနဲ့မြမတမတ်ကြီးနေတဲ့နယူးယောက်မြို့ဝက်ချက်စတာကောင်တီမှာဖြစ်နိုင်ပွဲလှုပ်ကြံမှုအစည်းအဝေးတစ်ခုနဲ့ပတ်သက်ပြီးသတင်းရရချင်းမြ мян ဆန်းဆန်းကျူကျူဆာဆာအေးအေးယူလှုပ်ဆောင်ခဲ့ကြောင်း FBI ရဲ့ခိတ္တလက်ထောက်ညွံ့ကြရေမူဂျက်ကွယ်လင်းမဂရဲယားကပြောဆိုခဲ့ပါတယ်နောက်ထပ်တင်ဆက်ပေးခြင်းနဲ့သတင်းတစ်ပုဒ်ကတော့အော်ဂက်စလာ၆နှစ်မြောက်မှာဖလန်နဲဗော့ထယ်ဆိုင်က ဈေးလျှော်ရောင်းက맹တခုပြုတ်လောက်ခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာနိုင်သာယာမြို့နယ်ရွှေပြည်သာမြို့နယ်ဒလမြို့နယ်တွေကစင်ဂျီဘုံရက်ခွက်တွေမှာအခြေခံစားတောက်ဂုံတွေကိုကြိုက်တာယူ90ကျက်နဲ့ဈေးလျှော်ရောင်းပေးခဲ့တာလည်းဖြစ်ပါတယ်ရောင်းချပေးတဲ့အခါမှာအခြေခံစားတောက်ဂုံတွေဖြစ်တဲ့စန်ဒဘီနဲ့ပန်းကော်ပီထုပ်တထုပ်ကိုမြမကျက်ဝင်90နဲ့ရောင်းချခဲ့တာဖြစ်ပြီးတော့ကျောက်တကတ်နဲ့ဂော်ပီထုပ်တထုပ်ကိုလည်းငွေကျက်90ဆိုပြီးနှစ်မျိုးတွဲရောင်းချပေးခဲ့တာဖြစ်တယ်လို့သိရပါတယ် ဒီကနေ့ရအောင်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းဘုတ်ကတော့မတရားမှုနယ်ပြုံးွင့်ခရိုင်မန္တလေးတိုင်းကရှិလေးလုံနဲ့ဒုမမဲဆိုတဲ့ရှិလေးလုံလူတို့ရေးတော်ပုံနှစ်ပတ်လည်အကြိုအခမ်းအနားနဲ့ဆေးအာဟာရရှင်စန့်ကျင်ရေးဆန္ဒပြပွဲသပိတ်တစ်ခုကိုလည်းဖွင့်ပြပေးခြင်းပါလေခင်ဗျာ we it. ကက်စလာကနဲ့လည်းကိ၂နှစ်တာအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။မည်စီမကို၂၃ရက်ပြည့်တဲ့အထိစောက်မြောကြည့်ရှုအားပေးခဲ့ကြတဲ့ပြည်သက်အပေါင်းနဲ့မြန်မာပြည်သူပြည်သားအပေါင်းကိုဗစ် -19 ကပ်ရောဂါကကင်းဝေးကူစိတ်နှဖျားချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါရဲထူးခြားတဲ့သတင်းတွေနဲ့အတူကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆောင်တွေ့ကြပါမယ်။